လေလေးအတွက်ဘွယ်သူသည်ဘုံတော်လွန်ကြီးမြတ်လာသောအမရဘူရမြိုတီနန်းတီဆက်ရန်စင်မင်းသခင်ဘိုးတော်မင်းတရားကြီးသည်တခုသောညီလာခံတွင်ဤသူဉဏ်စီမိလေသည်တိုင်းပြည်နိုင်ငံအတွင်းရှိတိုင်းသူပြည်သားစေသာပေါင်းတို့တွင်အ धिक ဆားစရာမှသမင်းတွင်ဖြစ်သည်စဘာစည်းစံစည်းများသည့်မိမိ၏လက်ထတော်တွင်ညီတို့ရှိမိကိုတိလူတော်မူသည်ထို့ကြောင့်ညီလာခံတွင် ဝင်တော့ဥရွှေလေးကိုအမေးတော်ရှိလေသည်ဟဲ့ရွှေလေးရှေးမင်းများလက်ထက်နှင့်ငါကိုယ်တော်မြတ်လက်ထက်စကားသေးသည်ဘဲခါကပို၍များသလဲမောင်မင်းငါကိုယ်တော်မြတ်လက်ထက်မှာပို၍စကားဆန်ရပေါ်ကျယ်မြည်ဟုငါထင်တော်မူတယ်မောင်မင်းထိုခါဝင်တော့ဥရွှေလေးကလည်းဘိုးတော်မင်းတရားကြီးအားစကားသေးကိုအတူတူသားဖြစ်ကြောင်မပြော၍ပြိရည်ဖြင့်ရှောက်ထားလေသည်မှန်လားဘုန်းတော်เจ้า ရှိမိများလက်ထက်ကစဘာတင်းလင်တကြက်ဖြစ်၍အရှင်ဖျားလက်ထက်တော်တွင်စဘာနှစ်ခွဲလင်တကြက်ဖြစ်သောတန်တော်ဥတင်ရပါတယ်ခဗျာဘိုးတော်မင်းတရားကြီးကဝင်နောက်ရွှေလေးသည်ငါကိုတကားတင်စီ၍တန်တော်ဥတင်မိသည်ယခုအခါရှိစီအုံတော်ဟုအကြံတော်နှင့်ညီလာခံသိမ့်တော်မူလေသည်တခါတွင်ဝင်နောက်ဥရွှေလေးကဘဝရှင်မင်းတရားကြီးသည်ငါအာနာခန်တော်တန်တော်ဆင့်တန်တော်ကံ ဝင်တော့အဆရှ生生ိသဖြင့်ရာဥဌာဏအစင်စင်ချ狗狗ီးမြောက်ပေးသနာတော်မူခဲ့သည်တို့သောရွှေလေးဟုသောငင်းမီမပြောက်ဖဲရှိခဲ့၏ထို့ကြောင့်ရွှေလေးဟုသောငင်းနေမီပြောက်အောင်းတင့်လျော်သောဘွယ်တစ်ခုခုတောင်းလင်ကောင်းမီဟုစဉ်းစားမိသည်ထို့ကြောင့်မိမဖြစ်သူဝင်ကြော်ကိုတိုင်မြင်၍လက်ဆောင်ပန်းနာများကိုစီမံကာမင်းတရားကြီးထံဝင်ရောက်လျှောက်တင်လေ၏မှန်လားပါဘဝရှင်မင်းတရားကြီးဖျား ကျွန်တော်မျိုးဒီရာတို့များဆင်းဆင်းတိုးတက်ခဲ့တော့လေရွှေလေးဟုသောင ೇನೆ မိသာတွင်ခဲ့ပါလေဒါကြောင့်င ೇನೆ မိရွှေလေးပြောက်တင့်လျော်သောဘွယ်သူကိုပေးဒနာတော်မူပါရန်တန်တော်ဦးတင်ရပါတယ်ဖေဟာဟိန်းကောင်းပေပြီမောင်မင်းငါကိုယ်တော်မြတ်ချီးမြှင့်မြောက်စာရမှာပေါ့ကွယ်ဥရွှေလေးပြန်သွားသောအခါမင်းတရားကြီးကအဘကြီးဥပေါ်ဦးအားခေါ်၍ဥရွှေလေး၏စကားကို ပြန်လေမိန်တော်မူ၏ပေါ့ရွှေလေးသည်ငါကိုယ်တော်မြတ်စဘာမဲတော်မူစဉ်စကားဖြင့်တင်စည်းပေတည်းယခုသူငယ်နေမီရွှေလေးပြောင်းအတင်းလျောသောဘွေပေးသနာရင်တန်တော်ဦးတင်လာပေတည်းမောင်မင်းကကောင်းမွန်စွာအမြည်ရွေးပေးပြီးတော့ပေါ့ဦးထိုကားအမတ်ကြီးဥပ္ပိုလ်ဦးကယခုမင်းတရားကြီးမိန်တော်မူသောစကားကိုထောက်လင်းဥရွှေလေးအားပြန်၍ စကားတင်လူဟန်ရှアンアンိသည်ဝင်းတေーーာ့ဥရီလေーーーးသည်လဲပေンンးစာမတက်လဲယုံအာကုမြတ်တာဖြစ်သည်ထို့ကြောင့်အချိုးတော်အောင်းအဲ့တင်းလျော်တော်အမိကိုကြံစလည်သည်မှန်လှပါဗျာတူနະဓနုဟူသောပါဠိဘွဲသည်ဝင်းတော့ဥရီလေး ਨੇ တင်းလျော်ပါသည်ဗျာဘိုးတော်မင်းတရားကြီးလဲထိုပါဠိဘွဲနှင့်တူနະဓနုဘွဲကိုအနက်တော်ဆင်ញင်ရာမျက်နာတော်ရှင်လန်း၍ဝင်းတော့ဥရီလေးထံဘွဲအမိဒစိခတ်၍ပေးတော်မူ ली သည် ထို့နောက်ဝင်းတော်ဥရွှေလေးသည်မူးမတ်အတွင်းတွင်အစီဝဲတွင်မိမိ၏မိစေမြားအားမိမိဘွေတော်ကိုပြောပြလို၍စကားဆိုလေသည်မူးတော်မတ်တော်တငယ်ရင်းဝင်ကလေးတို့ငါအားရွှေလေးမခေါ်ကြနှင့်အမိန်တော်နှင့်ဘွေသူရယပြည့်ဖြစ်၍ဘွေတော်ကိုသာခေါ်ကြပါအိုးဝင်းတော်မင်း၏ဘွေမြီကိုလည်းပြောပါဦးမင်းတရားကြီးကတူဝနတနုဘွေတစိုက်တော်ခန့်၌သူကောင်းပြုဝေတဲ့ရောင်ရင်းမြားထိုကား အစည်းဝေ ka, းတော်ရှ us, ိဘုမတ်ဝင်တော်အပေါင်းတို့ကဈေးမောကြလိမ့်။အမတ်တယောက်ကဥရွှေလေးအားဘွဲအမိမထူးအောင်ကိုရှင်းပြလိမ့်။အင်းဝင်တော်မင်းရဲ့ဘွဲမှာတူဝနကရွှေ၊ဓနုကလေးရော့နှစ်ခုပေါင်းရင်ငယ်ငယ်မီရွှေလေးပင်ရပေတယ်။အနတ်မတိပဲအကောင့်ထင်ပြီးမပြောင်းညင်မှနဲ့ဥရွှေလေး။ဥရွှေလေးကပြညာမတတ်သူပီပီမယုံကြည်ချေ။သို့သော အစီဝေးတိုင်းတွင်ပြောပန်များရာတန်တရာဖြစ်လာ၍ဘဝရှင်မင်းတရားကြီးထံဘွယ်မီပြောင်းသောလေမထူးချောင်းကိုတန်တော်ဦးတင်လေသည်ထိုအခါဘောတော်မင်းတရားကြီးကရခင်းဦးရွှေလီပြောခဲ့သောစကားကိုခြေတော်မူ၍ဤသို့မိန်တော်မူ၏ရှဲလေငါကိုယ်တော်စပါစေမဲတော်မူစဉ်ရှင်မင်းလက်ထက်၌တည်င်းတကြက်ဖြစ်၍ငါကိုယ်တော်လက်ထက်တွင်နှစ်ခွဲတကြက်ဟုသောမောင်မင်းစကားသည်ညီသို့ထူးကြသည်လေမောင်မင်း မာလာပါရေနှာတော်တတ်တာရန်ကြံဖန်လျှောက်ထားရပါတယ်ဗျာဈေးမှာအတူတူပင်ဖြစ်ပါတယ်ဗျာအင်းကွယ်စကားစေအတူတူကိုမူခွဲလျှောက်တင်တယ်လို့ပဲမောင်မင်းဘွဲတော်နဲ့ငင်းနေမြေရေလေးမထူးပေမဲ့ပေါ်ဥရဲ့လက်ချက်ဖြစ်၍ငါကိုယ်တော်မတက်နိုင်ဘူးကွယ်ထို့သူမင်းတရားကြီးမိန်တော်မှုသောအခါဥရေလေးမိမိအမအားကိုတည်မြင်ကမျက်စိပြက်မျက်နှာပြက်နဲ့အပတော်မှထွက်ခွာခဲ့လေသည်